Strawberry tea,
Strawberry Day ga amyo tamin rei go nei sai ya kaun sei de lo aso shi bi me tei sa yin ya de tat de pya jat do ma shi de ba bu kama sei kama ha amyo ta rei ye lein san sao yin go nyet de bi ye lo lu tei mya ba de da bi me amyo ta rei de ma ka ba bu amyo tamin rei go wa a chou phit thun sei da ba nga pyo de nga pyo de ga le lein sai san na go thong a bi nai ma de nei sai mi we yin tei ta de thu sa mu re Song la ya le melo, tay ban ni da li la da de ga song da ba re. Alu, alu sa ye tay da kwen thua re lo lu pyo mya bi me. Ta kai ran ma ro, a myo ta mi re ye lein san sao ye go myet tin mi da ba. Ta ga ro, sa ma ro meng kle re ye lein sai go myet tin mi bi, tay da san na myet tin mi nai ne, a sa taw twe go tin sat bi ye da phit ba re. Sa lan bi ro, alu ye zan ma yi twa, zo tin ti da tin ne. Assign kids are about up here. Show a lefanamian, carquets in Zago, salad is a baby as a shin. Assign kids are hot, the bombyas are tabby, the baby's in a rake is a new pit a drag. Show a lefanari go thirty tabby wagon. So salty, sasa kuta naima pibari. Pata assign kids are piani. Pinya shinuya, assign drain. Kids are saved, see talaya to eat a tummy woman they be made. Assign kids are pissing ninety. အဲ့ဒီရရှိတဲ့ဇာတ်တွေကိုသိထားပြီးဖြစ်ပါတယ်။၎င်းတို့နဲ့တကူမှာ H ပါလူရီလို့ခေါ်တဲ့ဘက်တီးရီးယားကြောင့်ဖြစ်တဲ့အဆိုင်အနာဖြစ်ပါတယ်။အဆိုင်ရောင်စဉ်နောက်တရှိသူရောင်နေခြင်းနဲ့အဆိုင်မှာအသက်ဘူးထွက်ခြင်းတို့ကြောင့်လည်းအဆိုင်ကင်ဆာဖြစ်လာစေနိုင်ပါတယ်။တခြားကြောင့်ရင်းတွေကတော့ကင်ဆာဖြစ်လာနိုင်ခြင်းကိုမြင့်မားစေတဲ့တခြားကြောင့်ရင်းတွေကဆက်လက်တောက်ခြင်း အချင်းပေါင်းထားတဲ့အငတ်အတက်များတွေစားတောက်တွေကိုစားခြင်းအဆိုင်အနာအတွက်ခွဲစိတ်ထားဖို့ခြင်းအိတ်သွေးမျိုးစားရှိသူအက်စပတ်တင်ပါဗိုင်းရပ်စ်ရောဂါတခြားသောမျိုးမျိုးပြီးစားကြောင့်ပြီးသွေးသက်တို့သင့်နဲ့ရောဂါစက်ရုံတွေမှာအလုံးလုံးခြင်းကြောင့်ဝင်တဲ့ထိတွေ့မှုများစဉ်တို့သာဖြစ်ပါတယ်ရောဂါလက္ခဏာတွေကတော့ရောဂါစားပြုတ်ချိန်မှာအစာမကျေခြင်း အစာသောက်ဖြစ်ခြင်းအစာစားပြီးတိုင်းပိုက်ခဲ့ခြင်းရှင်ပူခြင်းပြုတ်ခြင်းအစာသောက်ဖြစ်ခြင်းအစာစားပြီးတိုင်းအစာမကျေရုံသို့မဟုတ်ရှင်ပူရုံများနဲ့သိမ်မှာအစာရင်ကင်ဆာရှိရလို့ပြောနိုင်ပါဘူးဒါပေမဲ့အထက်ကပြောပြီးခဲ့တဲ့ဝေဒနာတွေကိုစိတ်မှန်များစွာခံစားလိုက်ရပြီးဆိုရင်တော့ဆေးရဝင်းနဲ့တိုင်ပင်ဆိုင်နေတဲ့မှာတွေဒါမှသာတခြားအနေရှိတဲ့ချက်တွေကိုရှာပြီးသိကိုစမ်းသပ်ကုသနိုင
အစာမျိုးရခတ်ခြင်းမျက်စိနှင့်အသားဝါခြင်းဖိုက်မှလုံဆန်းမိခြင်းဝမ်းချုပ်ခြင်းသို့မဟုတ်ဝမ်းလျှော်ခြင်းပေမဲ့နွမ်းနေခြင်းရှင်ပူခြင်းဒါဆိုရင်ဘလို့ကောက်ွယ်ဆောင်လဲအစာရင်ကင်ဆာမဖြစ်အောင်ကောက်ွယ်ခြင်းကောင်းမွန်စွာစားတော့ပါနေ့စဉ်နေ့တိုင်းတည်တည်နဲ့အသိဉာဏ်များစားသုံးမိပါ၎င်းတို့မှာအမြင့်တန်တဲ့ဗီတာမင်ပါဝင်မှုများလာကြောင့်ကင်ဆာဖြစ်နိုင်ခြေကိုရောကြစေပါရယ်အငယ်များတဲ့အစင်ပေါက်ထားတဲ့ခင်ထားတဲ့စားစာတွေကိုရှောင်ရှားပါကိုယ်လေးစိတ်ကိုထိန်းသိမ်းပါအဝလွန်ခြင်းကြောင့်ကင်ဆာဖြစ်နိုင်ခြေတက်လာနိုင်ပါရယ်ဆက်လိတ်မတော့ပါနဲ့ဆက်လိတ်တော်ခြင်းကြောင့်ကင်ဆာဖြစ်နိုင်ခြေနှစ်ဆားပြင်းတက်လာနိုင်ပါရယ်သွေးကြေစိတ်နဲ့အကိုက်ခဲပြောင်းစိတ်တို့ကိုတရိပ်ထားတော့ပါနှလုံးရောဂါအတွက်သေစေစေနဲ့အဆင့်မြင့်ခိုင်ရောဂါအတွက်ခက်ခဲပြဆိတ်တို့ကိုနေ့စဉ်သောက်သုံးနေရပါကောင်း၎င်းတို့ကြောင့်အစာရင်ထိခိုက်မှုမရှိစေရန်ဆက်ရောက်ဝင်တဲ့စိန်လေးပါဒီနေ့တင်ဆက်ပေးခဲ့တဲ့အကြောင်းအရာလေးကိုတော့ဒီမှာပဲရန်နာလိုက်ပါရယ်နောက်ထပ်လည်းကျွန်တော်တို့ channel ကနေဘုဒ္ဓတော်ဖြစ်စေမယ့်အကြောင်းအရာလေးတွေကိုတင်ဆက်ပေးဦးမှာမို့စောင့်မျှော်ပေးကြပါဦးရှင့်ကျေးဇူးပါပြီးခဲ့တဲ့ပရိသတ်တယောက်စီကိုကျေးဇူးတူပဲတင်ရှိပါရယ်ရှင့်